อนุปัญญาลอกายောက်ดาอีดออู้สวยบ่เนาะกว่า12 23 25 ని నాడో ชีบิดาแม้ไอ้จายมาโหนาไล่ตาเลยชีเยสายเว้ยฉีดาโหพี่รอไม่ตรงอ่ะบะเลยยောက်จ้ายไล่ได้เฉิงนูคลีมวยไล่ได้เฉิงนูอ่ะมาน้าไอ้รออายชีอ่ะบ่เนาะโหจုံอ่ะโหมารู้สวยพี่รอซัพพอร์ตลีเนี่ยมามาโหไม่มิ้วไข่ไม่เอ้ไข่โอ้บ่เนาะไอ้หลูมะกุนเลยเมยติอ่ะไอ้หลูမျိုးตั้นไม่อยากตีได้ด้วยกูมารู้ว่าปูซูบาเอ๋มาพูดเลยสรเอามารู้โหกโหซัพพอร์ตซิซิจี้โหတော့ไม่อยากตีบ่าวบ่เนาะกูมาโจดาเลยบาရှိပါတယ်ไอ้ด้วยกูมารู้มาคักแค่นี่แหละอันตรายရှိတယ်ပြီးတော့มารู้มาไอ้หลูควินเงี้ยสรแล้วมารู้มาไม่ရှိပါဘူးရှားလဲရှားတယ်มารู้ไอ้หลูမျိုးဘယ်လိုပြောရမလဲမလို့ပြအခက်ခဲအများကြီးရှိတာပေါ့နော်အဲတခုဆိုရင်ချိတ်လိုက်လို့ဟိုတမမှာဒီကားကချိတ်လိုက်လို့နောက်ကားကလာချိတ်တယ်နောက်ကောင်ရိုက်ချိတ်ပေးမယ်ရိုက်တက်သွားတယ်မလို့မှရိုက်တက်မှမရှိဘူးပေါ့နော်အဲ့လိုမျိုးပေါ့အခက်ခဲရတော့အများကြီးရှိတာအဲအញ្ញာဆိုဘယ်လိုပဲပြောဟိုဗီဒီယိုလေးရှိရတဲ့ဗီဒီယိုကဘယ်လိုပဲပြောဟို9ရက်ဆိုလဲဟုတ်တယ်6ဆိုလဲအဲ့လိုမျိုးဝင်လို့ရပေါ့နော်4ရက်ဆိုလဲဟုတ်တယ်ဗီဒီယိုကြတော့တိတ်ဟိုပြောရမယ်ရက်လည်းတိတ်ပြီးသားမလို့အဲ့လိုမျိုးလေးဆိုကားကြီးกว่าတလားမှာတကောင်းဝင်လိုက်လို့ဆိုရင်ဗီဒီယိုလေးခံတယ်ဆိုရင်ကိုယ်တွေအတွက်ခံပါတော့ဗောနော်အခုချိန်မှာတော့မားတို့ကကားကြီးကို15ရက်လောက်ပေးရတဲ့အတွက်ကိုတလားမှာမားတို့ကပုံမှန်အားဖြင့်ကတကားလောက်ကိုပဲမားတို့ရိုက်လို့ရတယ်အဲ့ဒါဆိုနောက်တကားထပ်ပြီးတော့ချိန်ပြန်ပြီဆိုလဲအဲ့ဒီဒီကားနဲ့တိုက်နေတော့ကိုရိုက်လို့မရအောင်စစ်မပြေဘူးအဲ့ဒါပဲဗီဒီယိုတွေရှိအောင်ကြတော့ကားကြီးတကားဒီတလားမှာရိုက်တယ်ရိုက်ပေမဲ့ဗီဒီယိုကလာချိန်တဲ့အခါကျရင်ကားကြီးတကားဗီဒီယိုလေးနဲ့အဲ့လိုညှိပြီးတော့ဗီဒီယိုလေးကြောက်ညှိလို့လဲစင်ပြေလေအဲ့ဗီဒီယိုလေးကိုညှိလိုက်လို့ရတယ်အဲ့လိုမျိုးဆိုဗီဒီယိုမရှိတော့ပိုခက်ခဲတာပေါ့နော်ဟိုဗီဒီယိုလေးရှိတော့နည်းနည်းခံတာပေါ့နော်တလားမှာဗီဒီယိုလေးရိုက်လိုက်ကားရဲ့လဲဆိုရင်တော့ပိုစင်ပြေတာပေါ့မားတို့ပြတ်တော့မလောက်ပါဘူးမလောက်ပါဘူးဆိုတော့အခုဆိုရင်မားတို့ကဟွာမားအခုဆိုရင်ခန္ဓာကိုယ်ကလည်းအရင်ဝလာတယ်အရင်လိုပိန်ပိန်လေးမဟုတ်တော့ပေါ့နော်အရင်ကမှပိန်ပိန်လေးပိန်နေဆိုတဲ့အတွက်ကိုဗမင်းသမီးကမဆိုမားဝှက်လို့ရတယ်မင်းသမီးရတယ်မိတ်တော်ခင်နေချစ်တဲ့အတွက်ဒါခေါ်ခေါ်ပေးတယ်ဤတော်ရင်လာပြီးပါညာဆိုကိုယ်တော်ယူတယ်အရင်ဆိုအဲ့လိုဝှက်လို့ရတဲ့အနေထားရှိရေပေါ့နော်အခုဆိုရင်မားခန္ဓာကိုယ်ဝလာရဲ့အတွက်ကိုမအဲ့လိုမင်းသမီးတွေရဲ့အဝတ်စားရည်နဲ့လည်းမမတော်တော့ဘူးမတော်တဲ့အတွက်မကိုယ့်ဘာသာကိုယ်ချုပ်ကြတယ်အကုန်လုံးချုပ်ရတယ်တော်မြို့ရောအကုန်လုံးပေါ့နော်ဝယ်စရာရှိရဝယ်ချုပ်ရအကုန်လုံးအဲ့လိုချုပ်ကြတယ်အစင်သင့်မရှိဘူးပေါ့နော်အဲဝယ်ဝေးရတယ်ပြီးတော့ဟိုပြီးတော့အိမ်အောင်ရှင်းမဖြစ်လာတဲ့အခါကျတော့လေကုန်ကြစိတ်တွေကများတယ်အဲ့ဒီအတွက်မတို့ရတဲ့အခါနဲ့မတို့အမှန်တမ်းကြံနေကြည့်မယ်ဆိုမတို့မှာဟိုဘယ်လိုပြမလဲဟိုအွေများပါပေါ့နော်ဒီမှာမအားကားမရှိရတဲ့မအားမှာတစီနဲ့လဲသွားရဲတစီစိတ်တွေအဝေးစားဖို့တွေပေါ့နော်အဝေးစားဆိုရင်မင်းသမီးရဒီလိုချမ်းသာတဲ့ကားလဲဒါဆိုကိုလဲလိုက်ဝတ်ရတာပဲနော်ဟိုခဏကစအိမ်ကြီးအားဆုံးလိုလိုက်ဝတ်ရတယ်ကိုတက်နိုင်တဲ့လောက်ပေါ့နော်ဈေးကြီးတာမဟုတ်ရင်တော့အဲ့လိုမျိုးတော်တော်အဲ့လိုမျိုးဟိုချောင်းဒီတိုင်းအဆင်ပြေုံသဘောပေါ့နော်ကိုဝတ်ရတယ်တင်းနှောင်းတင်းတယ်လေးတော့နေရတယ်ဒီလိုသဘောတော့ပဲရှိပါတယ်ဟုတ်ငါတို့အနေထားစီးပွားရေးလို့ကတော့မဖြစ်နိုင်သေးပါဘူးကိုလုံးချင်တဲ့စိတ်ပဲရှိရပေါ့နော်မတို့မှာအရင်ကြီးဆိုတာအဲ့လိုမျိုးမရှိဘူးပေါ့နော်ခိုင်ခိုင်မာမာကြီးပြီးတော့တစ်ခုလုံးတယ်ဆိုလဲဟိုအရှုံးနဲ့အမျက်နဲ့ကိုတွဲရမှာဆိုရှုံးချင်လဲရှုံးရမယ်မျက်ချင်လဲမျက်သွားမယ်ဆိုတဲ့အတွက်ကိုကအဲ့လိုမျိုးရင်းနှီးဖို့ကိုမရင်းနှီးနိုင်သေးဘူးတဲ့အခြေအနေပေါ့နော်အဲ့ဒီအတွက်ကြောင့်မကတော့အခုချိန်မှာစီးပွားရေးဆိုတာမလုံးနိုင်သေးပါဘူးတော့အနုပညာအလုပ်ကိုပဲဆက်လက်ပြီးရတတ်ပံအခုချိန်ဒီတော့ယူမီကြာလောက်သွားဖို့ဆုံးဖြတ်ချက်ချလာရပေါ့နော်အဲဒီဟာအနုပညာလုံးနဲ့ပဲဝန်းစားရှာနေရတဲ့အတွက်အနုပညာကိုပဲဟိုစိတ်ထားနေပြီးတော့ជីជីပြူပြူကျေကျေနက်နက်နဲ့လုပ်သွားဖို့ပဲရှိပါတယ်လို့ညာလေးစိပိုက်တော့မလုပ်သေးပါဘူးအီတုံအားပြတဲ့ပရိသတ်ကြီးခொနည်းတာသမီးပုံလုံးစိတ်ချနိုင်ကိုယ်ချမိုင်းနဲ့ပြည့်စုံပါစေလို့အီတုံတို့ support နဲ့ support စိတ်ရန်ဆိုပေမဲ့အကုန်လုံးကချစ်ကြရဲ့အပြင်မှာဆိုလဲခက်လဲတငင်းမားရဲ့ပါညာအဲ့လိုမျိုးပေါ့နော်လာလာပြောကြရဲ့ချစ်ကြရဲ့ဆိုတဲ့တော့အញ្ញံကျေးဇူးတင်ပါတယ်မင်းသမီးမဟုတ်ပေမဲ့အဲ့လိုမျိုးဟုတ်ချစ်ကြတဲ့ပြိတ္တရှိရအတွက်လည်းဤတုံအတွက်ခွန်အားဖြစ်စေပါရဲ့ပြီးတော့ဤတုံတို့လုတ်ကယ်ပေါ့နော်ရှစ်ဆက်ရှောင်းလမ်းနဲ့အမှုပညာမှာလည်းအများကြီးထောက်ကူပြုပါရဲ့လို့အဲတော့ခနဲ့တာပြီးပြိတ္တပေါင်းအကုန်လုံးကျေးဇူးအများကြီးတင်ပါတယ်လို့